UAB with you on your journey of life. ကျွန်တော်မူဒိုင်းထဲမှာစိုးရင်ကြပြရတယ်တခုကပါလဲဆိုတော့เนาะလိုက်ပြီးစီးဦးနာတခုเนาะတရားကိုလိုက်ပြီးစီးဦးနာကျွန်တော်ကြားပြရတယ်နံပါတ်တော့မမေးနဲ့နံပါတ်ရတော့ဒါပြောချင်နေတယ်ပြောလို့မရဘူးလုံးချုံရေးရပြောလို့မရဘူးเนาะကျွန်တော်အတိအကျရထားတာကလာပြီးစီးဦးနဲ့ငါးသိန်းပေးမယ်အဲ့ငူလိုက်ခဲ့အဲ့ငူလိုက်ခဲ့ငါးသိန်းပေးမယ်เนาะဟုတ်လားလမ်းမှာစားကျင်တာစားတော့ကျင်တာတော့ရင်းနှီးပြည
ิ้งมาหนูนี่น้องมาชาไปอู้มั้ยสุดาอยู่เดี๋ยวเราเดี๋ยวเราပြောပြီးတော့စီးအောင်နဲ့ငါးသိန်းနေနဲ့เนาะသို့တော်လည်းငါးသိန်းอ่ะလို့တာဝန်ကြီးပြီးမကွေးပြန်ရောက်มาဒီငါးသိန်းอ่ะပေးมาနေပါဦးအဲ့ဒီငါးသိန်းอ่ะဘာလို့ဖို့လို့ဆိုမိတော့ကြတော့အားမှာစူဘူးအိုကျော်အောင်လို့လှုံ့ဆော်ပေးရမှာတဲ့မနာဆိုးရင်ကြကောင်းတယ်เนาะဟုတ်တယ်မလားဒီလိုမျိုးအခြေအနေမျိုးမှာအားမှာစူဘူးอ่ะအိုကျော်အောင်လှုံ့ဆော်ပေးရမှာတဲ့ဆိုတော့ငါးသိန်းနေသားမအောင်မင်းဒီပြစ်စားဒီပြောခံရတဲ့လူငါးသိန်းပေးမယ်ဆိုပြီးအစည်းအုပ်ခံရတဲ့လူကကိုလာစီုံတဲ့လူကိုပြန်မေးတာမင်းဒီကိစ္စအမတန်ကိုဟိုစွန်စားရတဲ့ကိစ္စနဲ့တာဝန်ကြီးဘုံကိုဘုံမင်းကဒါဒီဘွားတယ်မင်းကဘာခံစားခွင့်ရမှာလို့ဘာအကျိုးများရှိမှာလို့ဆိုမေးတဲ့အခါကျတော့ပြန်ဖြေတာကငါကနိုင်ငံကြီးခံယူချက်ယုံကြည်ချက်ကြောင့်လုပ်တာမဟုတ်ဘူးတဲ့ငါငွေလိုလို့လုပ်တာတဲ့ငါငွေလိုလို့လုပ်တာတဲ့ဒီကိစ္စအောင်မြင်လဲဆိုလို့ရှိရင်စူပူအုံကြရတယ်ဆိုရင်ငါတိမ်ထောင်လဲစီပြီးရမှာတဲ့နော်တိမ်ထောင်လဲဟမ်မင်းအဲ့တော့တိန်းထောင်နဲ့ချီပြီးရမှာဆိုတော့မင်းဒီပစ္စည်းတွေသူကပေးပါတော့နောက်ကပေးမဲ့လူကိုလည်းနာမည်ပြောတယ်ဒါကျွန်တော်တို့နာမည်မပြောလို့နော်နာမည်နောက်ကပေးမဲ့လူကိုလည်းသူကဘယ်သူပဲဝပေးမယ်ဆိုတာမျိုးကနာမည်ပြောတယ်အဲ့ဒီလူကဘာပြောလို့ဆိုတော့ तू တိုးတိုးလေးပြောတာ तू ကတော့အဲ့ဒီလူကမင်းဘယ်လိုပြောစီအောင်လို့ဆိုတော့ငါတို့မှာငွေရှိတယ်လက်နဲ့ရှိတယ်မရှိတာအာဏာပဲမရှိတာအဲ့တော့စူပူအောင်ကြွားမှုတွေဖန်တီးပြီးတော့အာဏာရအောင်လုပ်ရမှာဆိုပြီးအဲ့လိုပြောတယ်ဘယ်သူပဲဝပြောတယ်ဆိုတာလည်းပြပါတယ်တော့ဒါလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ကတော့တက်ဆိုင်ရာဒီမှာတိုင်းမှာတာဝန်ရှိတဲ့ပုံစံတွေကိုကျွန်တော်ကလိုအပ်တယ်လို့ညွှန်ကြားပြီးပြောပြီးကျွန်တော်ဆောင်ရွက်ချက်ကိုကျွန်တော်ပြောပြ